Nanda.
ธัมมังนตุสังคตวาอัปปมาเณนะตัมมาทิฏฐาဝိနည်းမင်္ဂလာအထိမ်မှန်နေပြီလကောင်း
ဒီဓမ္မသမီးအကြောင်းပြုပြီးတော့ရန်ကုန်တိုင်းဒေသကြီးလက်ကုံမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းတင့်မြေဆောင်တင့်နိုင်ဒီဆောင်ရရှိသောဓမ္မရံဒီမောကောရေတာအကြောင်းတိုက်ကြည့်အတွင်းသစ္စာဉာဏ်ရောမဟာသာနာဓမ္မဗိမာန်တိဖြစ်မြောက်ရေးအတွက်မာတိလူရောင်ဝင်ချက်ဆယ်တဲ့ဓမ္မဘုရားကြောင့်ချက်ဆက်သိနေတူသံဃာတော်များနဲ့ယနေ့တရားနာပိဋကအောင်သူတော်ကောင်းတို့အာလုံးတို့ကမနည်းရက်ကတော့ဆွမ်းမောဒနာအာရကလာခြင်းချွေးမွေးအက္ခံလူတိုင်းချင်းချက်ခုနှစ်သိန်းစုစုပေါင်းချက်25သိန်းတို့ကိုလူတိုင်းဆက်ကပူဇော်အမှုပြုကြပါလေ။တပန်ဆက်လက်ပြီးတော့ဝေဥဒ္ဓမေမိသားစုများရှင်ဥဒ္ဓမေမိသားစုများပြကြတဲ့အနန္တကံကျေးဇူးရှင်နှစ်ပတ်ပြုပါမယ်ပြကြသောသာသနာ့မြေတို့ကုထုံးဆိုင်အဘိဓါပန်စင်ကျေးဇူးဆန်သောအာမင်ပလွန်တော်မြေကြီးမြေတို့တော်တို့တင်အားယူ၍လက်ရှိပြည်တော်တစ်ဖက်ဖခင်မြေတို့ကုအားဝါတစ်ဖက်မြေကြီးမြေတို့တော်နတ်သောလူတန်းဆက်ကပူဇော်မှုပြုကြပါလေအထက်မှာလူရှင်ကြီးများနဲ့တကောကယနေ့ရဝေတိတိမန္တယနာတယခိုင်းကြောက်လာကြလို့အောင်သောအာလုံနာမိမဒီကောမန္တမဆွေတော်မြေတို့ရောက်တူတော်စဉ်အာလုံတို့ဟာဘုရင်မြတ်ယေရှုဆန့်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပရိသသမုပ္ပါဒခန္ဓာကိစ္စတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသမိမာလိတော်ဝေတော်ဒီမဲ့အခရာနဲ့မဟာတိကမဟာတတိပဒပါဠိတော်တို့အခြေခံ၍ဟောကြားအပ်သောဒုက္ခလွန်မြောက်နိဗ္ဗာန်ရောက်တရားတော်ဤဒုက္ခလုံးများနိဗ္ဗာန်ရောက်ဆုံးတဲ့ဒီပဋိစ္စသမုပ္ပါဒဓမ္မတဏ္ဍရာတို့ကိုမဟာကျမ်းနဲ့မနာကျမ်းကြသည်မိ။ဘုရားပိုင်းရှင်ဖြစ်တော်မူသောသံဃာကထုတ်ထာ။တမေလူမြတ်စွာဘုရားရှင်ဘုရားမြတ်ကြီးအင်ဂုံတော်ကိုအာယံပြုပြီးတော့နမောတတသုံးချေဖြင့်ယဉ်ညာဖျက်ပြကရောလကြပါအောင်စု။နမောအာလနာမိမနိသောမနမဆွေတော်မြတ်တော်များ
ဒါနသီလဘာဝနာမြတ်ကောင်းမှုအလီလီကျူးစာမရောဆောင်ရွက်ကြရဲဆိုတာဒုက္ခရောက်ခြင်းလို့လားဒုက္ခကလွမြောက်ခြင်းလို့လားဒုက္ခကလွမြောက်ခြင်းလို့လားအဲဒါပြန်တော့သူတော်ကောင်းတို့မှတ်ရမှာကနောက်ထပ်ဒုက္ခမရောက်ခြင်းရဲ့လက်ရှိဒုက္ခပြအောင်လို့နောက်ဒုက္ခမရောက်ခြင်းရဲ့လက်ရှိဒုက္ခနောက်ဒုက္ခမရောက်ခြင်းရဲ့လက်ရှိဒုက္ခပြအောင်လို့ဟုတ်တယ်လက်ရှိဒုက္ခပြအောင်လို့လက်ရှိဒုက္ခမတိမနဲ့နောက်ဒုက္ခလွတ်မြောက်ရုံထုံးစံဘုရားမြတ်စွာဘုရားကတရားဥဓမ္မဆက်တော်မှာတန်ကောမဏိတန်တုံကံအရိယသစ္စပရိညာတံတိမေမေကဝေဘိကဝေခြေနာခြေနမိတောဒုက္ခသစ္စာဟိဒုက္ခသစ္စာကိုပရိညာတံတိအောင်လို့ကြာရှင်ဥစွာမြတ်စွာဘုရားကအမိန့်ရှိတဲ့ခြေနာခြေနမိတောဒုက္ခသစ္စာတိအောင်လို့ကြာပြောပါလေဒုက္ခအဲ့ဒုက္ခသစ္စာကသိရမဲ့သစ္စာဘာသစ္စာသိရမဲ့သစ္စာပါဗျာသိရမဲ့သစ္စာဘာဖြစ်လို့ဒုက္ခသစ္စာကိုသိခိုင်းနေရလဲလို့မေးယောဂိတော်ကတန်ត្រာတစ်ချောင်းလုံးဒုက္ခတွေအမျိုးမျိုးရင်ဆိုင်ခေါင်းအမျိုးမျိုးသာပြောင်းတဲ့ခေါင်းမျိုးမျိုးပြောင်းတယ်ဆိုတာကလူခေါင်းပြောင်းလိုက်နတ်ခေါင်းပြောင်းလိုက်မြမခေါင်းပြောင်းလိုက်အဲစကြဝဠာမင်းကောင်းကြောင်းလိုက်ဘုံကြီးကောင်းကြောင်းလိုက်ဟောတိလာကောင်းကြောင်းလိုက်အမျိုးသားကောင်းကြောင်းလိုက်အမျိုးသမီးကောင်းကြောင်းလိုက်ခေါင်းတွေကအမျိုးမျိုးပြောင်းပြီးတော့ဒါလူပဲဒါအနပတ္တမြေမှာပဲဒါရောက်ကြပဲဒါမြေမှာပဲဒါကလေးပဲဒါလူကြီးပဲဒါအသက်ပဲဒါလက်ညာအမည်နာမတွေဘယ်လိုမှတက်ပြီးတော့ဒုက္ခကောင်းတွေပြောပြောဒါကလည်းဘယ်ပုံဘယ်ဝဘယ်ခန္ဓာရရခန္ဓာဘယ်ပါကောင်းတာပြောင်းသွားတာခန္ဓာကဘယ်လိုပါ?မှန်ပါခန္ဓာမှန်ရင်မာသက်စာဒုက္ခသစ္စာပါဗျာ။ဒါနဲ့ပြည့်စုံတဲ့များအရာရာတော့ယောဂီတို့လောကဓာတ်မျိုးမျိုးတော့ကောင်းွေစိုးွေမှန်တယ်များယောဂီတို့ဘုံဘုံတို့မှာအလုံးလုံးရတာကအကြောင်းတရားကြောင့်ကြောင်းတရားကြောင့်ပါဗျာ။ဒီတရားတရားနာနေတာအတိတ်မှန်လားပြုစုမှန်မှန်လားပြုစုမှန်ပါဗျာ။ဒါပေမဲ့ဘာမှခန္ဓာဘယ်လိုပါ?ပါလေပါလေဝိညာဉ်ကာယတရားရင်နာပေါ်တာဝိညာဉ်ခန္ဓာဘာပါဟာပါဗျာဉာဏ်ရဲ့ခန္ဓာအကြောင်းတရားလားအကျိုးတရားလားအကျိုးတရားပါဗျာခန္ဓာကျိုးလားဆင်းရဲကျိုးလားဆင်းရဲကျိုးပါဗျာဆင်းရဲကျိုးလို့ဘာသစ္စာဒုက္ခသစ္စာပါဗျာဒုက္ခကဆင်းရဲကျိုးသစ္စာကအမှန်ဒုက္ခကဆင်းရဲကျိုးသစ္စာကအမှန်ဘောင်းလိုက်တော့ဆင်းရဲကျိုးဘာလို့မြတ်စွာဘုရားကဆင်းရဲချုပ်အမှန်လို့ပြောတာလဲလို့မေးရင်ဒီနေ့တိုင်းနေ့တိုင်းဘာလို့ခံနေရလို့ဒီနေ့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာပါဗျာဘာဖြစ်လို့ဒီခန္ဓာကိုဒုက္ခသစ္စာလို့ပြောတာလဲမေးရင်နေစေခန္ဓာလို့ပြောနေစေခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဘာဖြစ်လို့ဒုက္ခသစ္စာလို့ပြောတာလဲအာလောကတော့ကောင်းလို့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာကဝိပဿနာတော့ဝိတေတေပတ္တိတိဝိပဿနာပဲဝိတေတေပတ္တိတိဝိပဿနာဝိတေတေအထုပြပြပြတဲ့ညာပြပတ္တိရှိမှရဣတိတ္တမထိုးကြဝိပဿနာဝိပဿနာမိဤမြန်မာလိုပြန်တဲ့အခါကျတော့ထူးသောအမည်နဲ့ဝိပဿနာဆိုတာမြန်မာလိုပြန်တော့ပါလေထူးသောကောင်းပြီဝိပဿနာကိုမြန်မာလိုပြန်လိုက်တော့ပါလေသူတော်ဘုရားအမင်းပြပြသူတော်ဘုရားပြန်လဲပါသူတော်ဘုရားဘယ်အပေါ်မှာသူတော်အမင်းလဲခန္ဓာပေါ်မှာသူတော်ဘုရားဘယ်ပေါ်မှာသူတော်အမင်းခန္ဓာပေါ်မှာသူတော်ဘုရားအဲ့တော့သူတော်အမင်းဆိုတာဘယ်လိုဟာမျိုးကိုပြောတာလဲဗျာဘုရားစာလို့ရေးတော့ဝိတေတိပ
ဒုက္ခသစ္စာဘာလဲ။အောင့်နာလေးကဒုက္ခသစ္စာ။ချင်နာလေးကဒုက္ခသစ္စာ။ကုနာလေးကဒုက္ခသစ္စာ။ဒါဖြင့်ငကတော့ကတော့အောင့်ရင်အောင့်နာရင်ချင်ရင်ဥယျာဉ်ဥယျာဉ်အခု
ကြတော့အောင့်နေတာလေးကဘာသစ္စာဒုက္ခသစ္စာနာနေတာလေးကဒုက္ခသစ္စာချင်းနေတာလေးကဒုက္ခသစ္စာအော်ခေါင်းကိုက်တဲ့သဘောလေးကရောဒုက္ခသစ္စာခိုင်းတဲ့သဘောလေးကရောဒုက္ခသစ္စာဒုက္ခသစ္စာကဒါလေးကိုပြောတာပါလားအဲ့လိုတည်သွားတဲ့အကြောင်းအတိခန္ဓာကဒုက္ခသစ္စာတိလိုက်တာကဉာဏ်အတိခန္ဓာကဒုက္ခသစ္စာတိလိုက်တာကဉာဏ်သစ္စာကိုတိတဲ့ဉာဏ်ဘုဘာဉာဏ်သစ္စာဉာဏ်သစ္စာကိုတိတဲ့ဉာဏ်ဘုသစ္စာဉာဏ်ကြားတဲ့ဘဝလေးပေါ်လာရင်ဘာသစ္စာဒုက္ခသစ္စာမြင်တဲ့ဘဝလေးပေါ်လာရင်ဘာဒုက္ခသစ္စာရှုတဲ့ဘဝလေးကဘာဒုက္ခသစ္စာရှိတဲ့ဘဝလေးကဒုက္ခသစ္စာအဲ့တော့ဘောရလာခန္ဓာမှာဗေဒမာလေးပေါ်လာပေါ်လာဘာသစ္စာဒုက္ခသစ္စာပါဗျာ။ဟောဒါပေမဲ့ပေါ်လာတာကဒုက္ခသစ္စာမဟုတ်ဒုက္ခသစ္စာလို့သိလိုက်တယ်။အတိခန္ဓာကဒုက္ခသစ္စာသိလိုက်တာကဉာဏ်သိလိုက်တာကဉာဏ်အဲ့ဒီဉာဏ်ကသစ္စာကိုသိတဲ့ဉာဏ်မို့ဘာဉာဏ်လဲ။သစ္စာဉာဏ်ပါဗျာ။သစ္စာကိုသိတဲ့ဉာဏ်မို့သစ္စာဉာဏ်ပါဗျာ။ဒါပေမဲ့ဒီလိုတရားနာထိုင်နေတာရုပ်တို့ရဲ့နှစ်နိုင်သုံးနိုင်လေးနိုင်ငါးနိုင်ခြောက်နိုင်ခုံးနိုင်ဆယ်နိုင်လာထိုင်နေတာဒုက္ခသစ္စာဘာမှန်းမသိဘူးကနာတာပဲသိတယ်ဒုက္ခသစ္စာလို့မသိအောင်နာပဲသိတယ်ဒုက္ခသစ္စာလို့မသိနောက်တကဒုက္ခဝေဒနာနဲ့ဒုက္ခသစ္စာကိုလည်းကွက်ကွက်ပြားပြားနားမလည်ကြဒါပေါ်ရင်ရှင်းပြပါပါဒီကိစ္စအလုံးမတန်အရေးကြီးပါကောင်းပြီဒါကြောင့်မလို့ဒါအရှင်မာကုဋ္ဌိကနဲ့ရှင်သာရိပုတ္တရာနဲ့ဒီဘက်နဲ့ဒီဘက်အမေးကြီးပါနော်ရှင်သာရိပုတ္တရာအရှင်မကုဋ္ဌိကကိုပြောတယ်အရှင်မယားဒီဝဒီခဏနဲ့သောတာပန်တည်ခြင်းရဲ့ဘလို့အကြောင်းအင်္ဂါရနဲ့ပြည့်စုံအောင်လုပ်ပြရအဲ့လိုမေးလိုက်တော့အရှင်မကုဋ္ဌိကကမှန်လားမပြောရဒုဝေဟေတုဒုဝေပစ္ဆယတာဝကတ္တတဏ္ဍာဒိဋ္ဌိယအရှင်မယားနဲ့နှစ်ကြောင်းသောတရားနဲ့ပြည့်စုံရင်ဒီဝသောတာပန်ဖြစ်ပါမယ်အကြောင်းတရားနှစ်ပါးနဲ့ပြည့်စုံလို့ပါအကြောင်းတရားနှစ်ပါးနှစ်ပါးပါဗျာအဲ့ဒီအကြောင်းတရားနှစ်ပါးကနံပါတ်1သစ္စာတရားကိုနာပါသစ္စာအမှုတ္တိတဲ့နံပါတ်1ဘာတရားနာသစ္စာတရားနာစာလုံးသုံးတော့သစ္စာအမှုတ္တိသစ္စာနဲ့ဆက်တဲ့တရားကိုနာလို့ပြောလိုက်တာဟုတ်လားနံပါတ်1ကယောတိတောမနတိကရောတောအဲ့ဒီစံတရားကိုနာပြီးလို့ဆိုခန္ဓာပေါ်ဘာရောက်အောင်လုပ်ဉာဏ်ရောက်အောင်ခန္ဓာပေါ်ဘာရောက်အောင်လုပ်ဉာဏ်ရောက်အခုကကရုပ်အထိုင်ပြန်ဖို့တော့ပဲစိတ်ဘူးနာဘူးသစ္စာကနှခန်းတစ်လုံးမှမဖြစ်ဒါကိုမြတ်စွာဘုရားကစိုးရိမ်လို့လို့ဟုတ်မာဂန္တိတုတ်မနေ့ကအာသံဃကဘုသူမနေ့ဟောပေးတဲ့သံဃကနော်အဲ့မှာသံဃကရုပ်ဘုရားဟောတဲ့ကဘာပါလားလဲမတေမတေဘုဒ္ဓကိနဘလဘုဒ္ဓယဘောဓနေနတောတေတဓမ္မနံကလံအဂတိတလတိယမနုကယဘလမေခေယခေစိလူတိုင်းမจิตနိုင်တဲ့အจิตတိယကိုจิตနိုင်မယ်ပြောပြော၃နိုင်၄နိုင်၅နိုင်၁၀နိုင်၁၅နိုင်၂၄နိုင်တလမထထမစမတမပေါ့မယဘလမေจิตနိုင်ပါလေပြောပြောမန္တေမန္တေကုသင်္ကေနစာပြီးတော့ပဲကျင့်ကျင့်မစားဘဲလို့ကျင့်ကျင့်နည်းနည်းလေးပဲစားပြီးတော့ကျင့်ကျင့်လုံးလုံးမစားဘဲနဲ့ပဲကျင့်ကျင့်ကုသင်္ကေနအမှန်မြတ်ချာလေးနဲ့တူတူမှရှာတော့တင်ပြီးကျင့်ကျင့်မမေစိတ်ကျင့်စိတ်ကလည်းကျင့်လိုက်စမ်းမင်းတို့လူသားကပြိုင်ပြိုင်ပြိုင်မှာပေါ့ကွာငါက၃နိုင်ဆက်တတ်တယ်နဲ့ငါ၅နိုင်ဆက်တတ်တယ်နဲ့ငါ၁၀နိုင်ဆက်တတ်တယ်ငါ၁၅နိုင်ဆက်တတ်တယ်မင်းတို့တွေကတော့ပြန်ပြန်ပြန်မှာပေါ့ကွာဒါပေမဲ့ငါဘုရားရဲ့တပည့်နဲ့ညာနဲ့တွေ့ကြမယ်မင်းတို့ဘလောက်ပဲချစ်နေကြပါမာတိမာတိကုသံကေနဘာလဘောဇေယဘောဇနံနာတောတေကတဓမ္မနံကလံအဂတိတောလတိခန္ဓာညာမရောက်ရင်လည်းပါလေခန္ဓာညာမရောက်ရင်ဘုရားတရားပြောနေတာခန္ဓာညာမရောက်ရင်လည်းပါမချဲ့တော့ထားနာရတိယောအောက်နာတိယောကျင်နာတိယောပူရာတိယောနေနဲ့ခန္ဓာရဲ့တဘာဝကရယုတ်တည်းနာပြီးရင်တတ်ပါမယ်ကျင်ပြီးရင်တတ်ပါဝေဒနာစကားနဲ့ပြောကိုယ်ကမှဝေဒနာနှစ်မျိုးပဲပေါ့ဒုက္ခဝေဒနာနဲ့ဒုက္ခဒီနှစ်မျိုးပဲပေါ့
ทุกข์อาหังกะตังกายะอุญญะนะทุกข์อาหังกะตังกายะอุญญะนะเนี่ยปาลิก็ดีกว่าใช่ดิเนี่ยปุระมาโกมาเจนะวินะไม่พอญะลงมาตระอุปกะนามาอุปกะนครมาอุปกะเลยามาอุปกะหริมโนหริยังทุกข์อุปกะอุปกะวินาปะเนนะนานิหริวันเนี่ยมาจากตมนัตตวินาเนี่ยธรรมนัตตวันตายตมนัตตวิริณาวันเนยตมนัตตวิริณาลุสถาปโยมตวิริณาโกตุรกังนิตตปัญญาหยอกิตตปัญญานารานคุเววิริณาลุติเจนาวิริณาลุติอะละติเตติยาติตะดาลิมะติโดปาภิทุกขวิริณาฉุบไว้ทุกขวิริณาอสาทุระบะล่ะโลมะติมะตินะดาปาภิဩစေတတိဖြစ်မသိတာဟုတ်လဲဩစေတတိအဲ့ဒါအဲ့ယောဂဒုက္ခဝေဒနာလေးတက်တာပါရင်ဘာတက်တာလဲဆိုတော့ဒုက္ခဝေဒနာပါလားလို့ဒီလိုသင်္နာမတက်ဘူးမတက်ဘူးတော့ဒီကောင်ကဒုက္ခချုပ်ပြီးဒုက္ခချုပ်ပြီးဒုက္ခဝေဒနာဒုက္ခသူကအံကျိတ်ပြီးလို့ကိုယ်မှာဒုက္ခဝမ်းနဲ့မှာဓမ္မနာတာတအားကြည့်ရဘူးပေရှုပေရှုဆိုအလိုက်ရတာမိတော်မတက်ပြင်းပြင်းထန်ထန်ကြီးကိုမထားတာတချို့နေသားကခြိတုတ်ပြေတာ9နိုင်ထိုင်နိုင်မို့6နိုင်ထိုင်နိုင်မို့3နိုင်ထိုင်နိုင်မို့ဘာလို့ခြိပြေတာတို့နဲ့ခြိပြေတာဘာတချို့နေသားကငိုကြီးခုတ်ကတုံလိန်ကောက်ကိုင်းအဲ့လိုတွေကြည့်တာအားကြည့်ပြီးတော့မှပြေအဲ့တော့တရားကဝေဒနာအမနတိကရိတ်တော်ဝေဒနာဝေဒနာကိုအမနတိကရိတ်တော်တိတ်နာလို့ကျင်လို့အကျင့်အဲ့နာရက်ကပါနှလုံးမသွင်းနေတော့လေဝေဒနာအမနတိကရိတ်တော်နာရိုင်းစုံကြည့်နေမကြည့်နေတဲ့မှာလုံးဝမမိရဲ့ထင်ရှားရာမူလကမ္မဋ္ဌာန်းဇာတိကမ္မဋ္ဌာန်းတဘာဝကိုရှိမူလကမ္မဋ္ဌာန်းဆိုတာကဝေလေထွက်နေရဲ့ဖြစ်ပြကြာတော့ကံတန်းကခြေလုံးကောင်းလို့ခန္ဓာကိုယ်ကဖြတ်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 နဲ့ဖောက်ပြန်ပျက်စီးနေတဲ့သဘောလေးကိုပြောတာဟုတ်မလားမူလကံတန်းဆိုတာကဝင်လေဖွက်လေရဲ့ဖြစ်ပြက်ကြာတော့ကံတန်းဆိုတာခန္ဓာကိုယ်ကဖောက်ပြန်ပျက်စီးနေတဲ့အရှုခံတစ်ပါးပါဟုတ်ပြီနော်အဲ့ဒီအရှုခံတစ်ပါးပါကိုမူလကံတန်းဖြစ်ပြက်ကိုရှိနေတော့ကောင်းကြာတော့ကံတန်းဖြစ်ပြက်ကိုရှိနေတော့ကောင်းအဲ့လိုကမ္မဋ္ဌာန်းတစ်ပါးပါကိုချစ်ပြည့်ရှုရင်းနဲ့ဘာလို့ရမလဲရွှေဘုရားကပေရှုလို့သူများဟောကုန်မအောင်ဘောကုန်တိုင်းပေရှုကလည်းမြတ်စွာဘုရားမအောင်ဘယ်နဲ့ဆက်တိုက်ထိုင်ရမလဲလို့မြတ်စွာဘုရားကခေါ်ကြားထားတာမရှိတော့နောက်ကလေးလိုက်တွန့်ကွန့်ပြီးတော့မှသွားတာတော့ဘုရားလည်းမတတ်နိုင်ဘူးညာဘုရားမဟောတာတော့မဟုတ်ပဲပြောရမှာပဲဟုတ်မလားကောင်းပြီအမေတို့မြတ်စွာဘုရားကမင်းဣရိယာပုရှိရှိထိုင်နိုင်မှဘုရားမရမလို့ဘာကြောင့်မပြောတယ်လဲအဓိကတော့ခန္ဓာပေါ်ပါရောက်ကိုမြဲရောက်ပါဗျာခန္ဓာကသိစက်တာကယုတ်တူတရားနာနေတာခန္ဓာနဲ့တရားနာတာပဲသွားလဲခန္ဓာနဲ့စားလဲခန္ဓာနဲ့အိတ်လဲခန္ဓာနဲ့ဟုတ်လားဟုတ်ပါဈေးနဲ့သွားလဲဒီခန္ဓာနဲ့တရားနာလဲဒီခန္ဓာနဲ့အိမ်မနေလဲဒီခန္ဓာနဲ့တွေးကြည့်စမ်းခန္ဓာကိုယ်ကနာတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာဖောက်ပြန်တဲ့သဘောဟာတရားထိုင်တဲ့အချိန်ကမှဖောက်ပြန်တာလားအိမ်မာနေတော့မဖောက်ပြန်ဘူးလားဖောက်ပြန်ပါဗျာထိုင်မှဖောက်ပြန်လာတယ်လားရရင်ပေါ့ဖောက်ပြန်ပါဗျာသွားနေရင်ပေါ့ဖောက်ပြန်ပါစားနေရင်ပေါ့ဖောက်ပြန်ပါအိမ်နေရင်ပေါ့ဖောက်ပြန်ပါတနည်းပြောရင်တရားထိုင်နေရင်လည်းသိစက်တာပဲသွားနေရင်လည်းသိစက်ပါဗျာစားနေနေလဲသိစက်ပါဘူး။အိမ်နေနေလဲသိစက်ပါဘူး။ပြောဆိုနေနေလဲသိစက်ပါဘူး။ဈေးရောက်နေနေလဲသိစက်ပါဘူး။ခမင်းချဲ့နေနေလဲသိစက်ပါဘူး။ဒီလေးရောက်ပြီ။ဘာတမင်းလေးချဲ့အင်းလေးချဲ့ခမင်းဦးလေးညဲ့နေနေ။နောက်ကျော်လေးတက်လာ။ဘာလုပ်နေလဲသိစက်ပါဘူး။ရဲရဲပြောသိစက်ပါဘူး။ညံပြောသိစက်ပါဘူး။ဘယ်သူလဲသိစက်ခံရ။အာသိစက်တာကလည်းဘယ်သူတော့မစ္စက်ခံရတယ်မစ္စက်တာနဲ့မစ္စက်ခံရတယ်ဘုရားကမှပြောတယ်ဒုက္ခန္တတေကတ္တောဒုက္ခန္တဝိရဏံသောဓမ္မာတင်္ဂမိ
ပါဠိတော်နောက်တစ်ခါပဋိသင်္ဘီဓမ္မပါဠိတော်သစ္စာအနက်26ချက်ဒုက္ခသစ္စာအနက်4ချက်နံပါတ်1နဲ့နံပါတ်2နံပါတ်1ကဒုက္ခသဗ္ဗိဒနာထောဒုက္ခသဒုက္ခသစ္စာယိပိလနာထောကိညာပုပ္ပကုညတမပဲအမြင်သိစေတတ်တဲ့နဲ့သဘောအတူတကားခါကပါဠိနဲ့နေပါတယ်အရင်နှုတ်စကားနဲ့ရှင်းရှင်းလေးပြောရင်ချစ်သားချင်းကြီးတို့တဲ့မင်းတို့တဏ္ဍာမှာတွားရင်နိုင်နေတိုင်းစားရင်တောင်းရင်ရောင်းရင်ဝယ်ရင်ချက်ရင်ပြုတ်ရင်နိုင်ငံတော်ခန္ဓာတော်ထမ်းဆောင်နေတဲ့ခန္ဓာကိုယ်ကနောက်ကျောင်းလေးပြန်တက်လာတဲ့ဆူကြပါစွာအဲ့နောက်ကျိုးလေးတက်လာလို့အဲ့နောက်ကျိုးလေးတက်လာလို့ကြည့်ပြီးတော့မှဘယ်လိုဆုံးဖြတ်လိုက်လဲ။နည်းနည်းတက်ပြန်ပြီးလို့ဆုံးဖြတ်လိုက်။ပြောပါလား။နည်းနည်းတက်ပြန်ပြီ။ပြန်ပြော။နည်းနည်းတက်ပြန်ပြီ။အရင်ကရောက်လို့ဘုံဘုံကနောက်ကျောတက်ရင်နောက်ကျောတက်တယ်။ဘိုင်းနာရင်ဘိုင်းနာ။ခါနာရင်ခါနာ။ခေါင်းကိုက်ရင်ခေါင်းကိုက်။လဲနာရင်လဲနာ။ဒူအောင်ရင်ဒူအောင်သူကဒါလောက်ပဲနားလည်ကြတာလေဒါလောက်ပဲမှတ်ကြတာဒါလောက်ပဲသိကြတာဒါကယက်တိပါဘူးဒါမယုံကြလားတိရှင်းတယ်နော်ဘုရားဆွာဘုရားကယောဂီတို့ဘုံဘုံတို့ကိုသိပေးပြီအောက်နာလီပေါ်လာရင်လည်းဘလို့ဆုံးဖြတ်တယ်အေးရှင်ဘုရားရှင်တဲ့သဘောလေးပေါ်လာရင်အေးရှင်ဘုရားသူ့ရဲ့သဘောလေးပေါ်လာရင်အေးရှင်ဘုရားနားရဲ့သဘောလေးပေါ်လာရင်အေးရှင်ตุปอลาไรปอลาไรน้องกันเนี่ยเดี๋ยวส่งแจ้งมาเนาะครับอันน่ะก็ปาลีกล่าวว่าตัตตันตมิตันอบอเกนนะสิกัตตะดิมุสะมาเนาะปัญญายะปริโยกะหะมาเนาะต้องอันตรานะเคยอนาตวนสิกะวุฒิปัญญาวุฒิเดไดทีวะตะมิโอติติพยาปาลีกล่าวได้เลยปะมาวุญญะเพราะว่าปาลีกล่าวได้ตัวมันลงตัวมาเลยครับလူရပျက်စီးဖို့အချိန်တန်လာပြီဆိုရင်အဲ့အမိုင်းကိုအမှတ်တင်တာပါဠိတော်တက္ကနတိကတန်ရုပ်အနည်းချက်အမှန်တိုင်းနားလဲစေချင်လို့ရှင်းပြတော့ရှင်းပြတဲ့ဓမ္မကိုပဲအဓမ္မလို့ထင်တယ်ဓမ္မောအဓမ္မောတိဝိဒိတိအဓမ္မောဓမ္မောတိဝိဒိတိတဲ့ပါဠိကလားမှန်နေတာကိုမှားတယ်ဒီနေ့မှားနေတာကိုမှန်နေတယ်ကြာပျက်စီးဖို့အချိန်တန်လာပြီဆိုရင်ဝိပဿနာမရှိတော့လည်းမရှိတော့ရှုပြန်ကလည်းအလိုရဲ့သူတို့ဖြစ်တာဘယ်တော့တနာစရာပေါင်းတဲ့လောကမှာလဲဟမ်ပရိယတိဒီခြေရပါရဘုရားသာသနာတော်ကြီးရှိတယ်ဂိမ်းမဆိုင်ပေါင်းခင်ရဆွေမျိုးမညာဟင်းအောင်စွတ်ကိုလွတ်မြောက်ပါဘူးဘုရားဟောတဲ့တေချာလားမတေချာလားမသိအုံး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 ဆိုတော့ကတောင်းဆက်ကိုလိုက်ဒီလိုလောကမှာမရှိတာရှိတယ်အဲဒါကြောင့်ယုံကြည်ဘုရားရှင်ဆိုတာမြတ်ကြီးကတည်တည်ချာချာဟောအင်္ဂုတ္တရနိကေဒတကနိပါတ်ပါဠိတော်ကေတမုတ်တိတုတ်တအတိကြမယ်နော်အင်္ဂုတ္တရနိကေဒတကနိပါတ်ပါဠိတော်ကေတမုတ်တိတုတ်ကာလာမမင်းကြီးကိုဟောတာအဲ့ကာလာမမင်းကိုကာလာမယောချီဘုရားရှင်ကတော့မပွင့်နေလည်းကနခလိခေါ်တာကဇိတတိတကမလတေစီပုရဏကတဘာနိကန္တနန္တပုတ္တတင်စရဗေလတပုတ္တဒိဋ္ဌိ76ယောက်အန္တရိစီ76ယောက်ကလာပြီးတော့မှနိဗ္ဗာန်ရောက်ချောင်းတရားကိုပြန်ပြောင်းရင်တော့ဒုက္ခတွေပြောင်းရင်ကျင့်စဉ်ပြေးမင်းကကျင့်ပဲကျင့်ခြင်းနာမဲ့တာနိဗ္ဗာန်ရောက်ချောင်းတရားဒါကျင့်ကျင့်ကျင့်ရောကျင့်ပြီးတော့အဲ့ဒီပုဂ္ဂိုလ်ကအကုန်လုံးပြောဆိုတော့နိဗ္ဗာန်စံပြေးပြတ်သွားကျန်တဲ့ပုဂ္ဂိုလ်အဲ့ဒီနေတိုင်းချင်တာပေါ့နောက်ကျတော့နောက်တစ်ခွဲရောက်နောက်တစ်ခွဲရောက်လာတဲ့အခါကျတော့သူနိစ္စရိပြည်ရတယ်အဒါမမြတ်အောင်ကြောင့်ပြပါတယ်ဟာဟိုအရင်သူကအရင်အခွက်ကဒီလိုဒီလိုနိစ္စရိပြည်သွားတယ်အခုအတဲ့တော့လည်းဒီနိစ္စရိပြည်ပြီဘယ်နိစ္စတကမှန်လာတော့အားအရင်ကအလကားပဲပဲပဲလက်ဘယ်ကအလကားတွေပဲအခုငါတို့ပြီးတဲ့နေ့ကအတူတူပါဆိုတော့အတူတူခင်ရဆုံးမေးရင်ကအော်အော်လို့ကြက်ပြန်
တဲ့ဘုရားတော်ဗျာဆရာတော်ကအဲ့ပေးတဲ့နေ့စဉ်နဲ့အတော်ဟောနောက်ဘုရားလာကြအရင်နှစ်ဘွဲကဟာလေကအလကန်းမဟုတ်ပါတော့ညမာလို့ပေးတဲ့နေ့စဉ်နဲ့အတော်ဒီလိုနဲ့6ဘွဲလောက်အရင်ဟာလေပဲပဲပြီးတော့မှသူဟာပဲကောင်းတယ်လို့ပြော6ဘွဲဖြစ်ပါတယ်နောက်ဆုံးခုနှစ်ညညစွာအလီကလာမကေတာမုတ်ဒီနီကောညဆောင်တယ်ရပ်နော်ဘာလို့啊အတွေ့အကြုံက6ချိန်လောက်ရှိသွားပြီတော့တော်တော်ကြောင့်တော့ရင့်နေတော့အတင်တော့တဲ့အရင်အခွဲတွေလိုပဲလားတဲ့မေးတာအရင်ခွဲတွေကဘာဖြစ်လို့ဟာအရင်ခွဲတွေကပထမအခွဲဟုတ်ပြောပို့ချပေးတဲ့လိမ့်နိုင်ကြနောက်တစ်ခါကမားလို့ပြချက်တယ်အဲ့နောက်တစ်ခါတက်လာတော့မားလို့ပြချက်တယ်ကျွန်တော်တို့ကလည်းဟိုဟာဆက်ဆက်ဒီဟာဆက်ဆက်ဟိုဟာဆက်ဆက်ဒီဟာဆက်ဆက်ဟိုနီးရလည်းကောင်းတယ်ဒီနီးစနစ်ကလည်းကောင်းတယ်ဟိုနီးစနစ်ကလည်းကောင်းတယ်ဟိုဘူကလည်းကောင်းတယ်လို့ဟိုဘုံကြီးပြောတာလည်းမှန်တယ်လို့ဒီဘုံကြီးပြောတာလည်းမှန်တယ်လို့ကျွန်တော်တို့ကအဲ့လိုဖြစ်နေတယ်ဗျာကာလာမမင်းကြီးပြောတာကတော့ပြောတာနော်ဒီကြီးနာမှာဖြစ်တာကိုပြောတာမဟုတ်ဘူး။ဒီကြီးနာမှာအဲ့လိုဖြစ်ကြလား။မှန်မှန်လေးလား။ဟမ်။ဟိုဆက်ဆက်ဒီဆက်ဆက်ဟိုဆက်ဆက်ဒီဆက်ဆက်။အားလုံးကမမှန်ဘူး။ဟိုဘုံကြီးပြောမှန်တယ်ဒီဘုံကြီးပြောမှန်တယ်။ဟိုမူကပဲကောင်းတယ်လို့ဒီမူကပဲကောင်းတယ်လို့။အဲ့လိုမူဝါဒတွေနောက်နဲ့ဓမ္မပဋိက္ခတွေကပါဇာ။ကမဏစရိယပါဇာ။အဲ့ဒါမဟုတ်ဆိုရပြောတာ။သူများပါဇာ။လမ်းဆုံးစေသူများမဆက်လမ်းဆုံးစေခန္ဓာပေါ်ပါရမဘုရားဘုရားဘုရားကလည်းဒီနေ့ဟောပြတာဒိဋ္ဌာန်ကမင်းတို့ကိုယ်တိုင်ခန္ဓာညာရောက်မြင်ထားပြီဆိုရင်တိဏ္ဍဝိသိကိစ္စောလူတန်ရကိုနော်ဝိကတကထံကထောတယ်ဘယ်သူကမင်းတို့ဆွဲလုံးမှာမပါဘူးကွာဝိတ္တဝိသပတ္တောခန္ဓာကဒီလိုပြတယ်ဒီလိုမြင်ဓမ္မအမှန်ကွာဆိုခန္ဓာပြောတာကိုကောင်းနေတယ်ကွာ။မင်းတို့ခန္ဓာပြောတာမှမင်းတို့ကောင်းမနေနိုင်သေးဘူးနော်။တခါကျွယ်ဥလာကိုခင်ဗျားတို့နာမည်ကြီးတဲ့ဆရာကြီးတွေပေါ်လာတိုင်းပေါ်လာတိုင်း for sure baby တို့ကုကေဘလို့ပို့တော့ဆိုလိုက်ပြီ။ဟုတ်ဟုတ်မဟုတ်ဟုတ် Facebook ကနေပို့ဖတ်တယ်။ဟုတ်လားဟဲ့။ဟုတ်လားမသိဟုတ်လားမသိ။ဟုတ်သူကလည်းဆက်ဆက်ဆူဆူကလည်းကုလူတွေကဘာနာပါပါပြီးတဲ့နဲ့ဟမ်ဟိုနာဆက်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 ဒီနာဆက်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 ဟိုနာဆက်ဆက်ဆက်လို့တပါပြီးတဲ့နဲ့ဝိကြီးအဲ့ဒါနဲ့ကလာမမင်းတွေကမင်းတော့အဲ့တော့မြတ်စွာဘုရားကဘာပြောလိုက်လဲတမနောနောကုလူဣတိမာကနိတာဟာဘုန်းတို့ဒီတရကနိမတ်ဆိုတာတဆင့်ချမ်းနဲ့လည်းဟုတ်ပြီလို့မင်းတို့မယုံလိုက်ပါနဲ့ရှင်လူကြီးတွေပြောတဲ့စကားဆိုတော့မင်းတို့တစ်ချက်ချက်မယုံကြည်လိုက်ပါနဲ့ပိတကတ်တော်နဲ့ညီတယ်ဆိုလိုက်နဲ့မင်းတို့မယုံလိုက်ပါနဲ့အဲဒါလိုမျိုးလားဩရပ်ပတကဒီလိုပြောတည်ချလာမယ်ဆိုတော့ကောလာဟာလာဆိုတော့လည်းမယုံကြည်လိုက်ပါနဲ့ဟာဒီပုဂ္ဂိုလ်ကြီးကနာမည်ကြီးတယ်ဆိုနာမည်ကြီးရနေမယ်လို့ပါနဲ့ပြောတာမျိုးဆိုရအဲ့ဒါကိုတမနောနောဂုရုတိမာနိတာနောငါလို့တမနောကမ္မထံပြပေးနေတဲ့ယဟန်ဆရာကြီးပဲတမိဓမ္မရဏီဆရာတော်ပဲဆိုတော့သူပြောတိုင်းလဲမာကနိတ္တမယုံနဲ့ဘုန်းကြီးပြောတိုင်းမယုံနဲ့တဲ့နောဂုရုဣတိမာကနိတ္တအော်ငါတို့ကမ္မထံပြတဲ့လူဆရာကြီးပဲဂုရုဆိုတာလူဆရာပဲလားငါတို့ကမ္မထံပြတဲ့လူဆရာကြီးပဲဆိုတော့သူပြောတိုင်းလဲမယုံနဲ့ယောစွာအဆုံးကွာမင်းတို့ငါပြောမယ်မင်းတို့ငါဖះပြောတိုင်းလည်းမယုံနဲ့ဟာဟာဘောင်းဟာအရင်ဆရာကြီးတွေကမင်းဒါကအထုတော်ကိုဟာဒီမားတယ်ဖယ်လိုက်ကိုကလည်းအဲ့လိုကြီးအများကြီးပေါ့အဲ့လိုကြီးအများကြီးဒီနေ့ကအထုကျွန်တော်အလုပ်နေတယ်တင်းကြောက်စရာကောင်းဖះတာမပြောဘူးညစာတော့ဘယ်လိုပြောလဲငါက
ဖះပြောတိုင်းလည်းမယုံနဲ့အခုကဖះတက်တာလည်းလည်းအများကြီးရတယ်ခုခေတ်ကဒီနေ့ကတော့ကျွန်တော်အထုတ်နေတယ်အဲ့လိုလုံးပြတာအဲ့ဒါမှတ်ထားရုပ်ပြီးလို့အဲ့ဒါအုံနောက်ကိုတော့ခပ်လိုက်လို့ဟာလည်းအပါဘီအဲ့ဒီပုဂ္ဂိုလ်ဘူးဒီယုံလို့အပွဲတက်ခံရနောက်တစ်အတိညာတုတ်တက်စရာအကြောင်းရှိတော့လူဟာကုကုကုတော့ခပ်တယ်အများကြီးကုကုထောင်ချလိုက်တာဟမ်ကုကုအဝိဇ္ဇာဆိုတဲ့အမောင်းနဲ့ကုကုရောက်သွားပြန်တာတိတ်ချောက်စရာပေါ့မှာမထူးဖြစ်နိုင်တော့စဉ်းစားနေတော့ဘိုးကြီးပန်းနေတော့ညစွာပြန်တာသူစီပုပန်ဝိလိတိတာဘယ်လိုဖြစ်ကြောင်းညွှန်ကြားခေခင်ရဆုံးမြင်ရတော့အတ္တနဲ့ပတ်မလာတော့ငါတို့ဘုန်းကြီးပြောတာမှန်တယ်ငါတို့ဘုရားမှာအမှန်ပဲသူများဘုရားမှာအဲ့လိုလုပ်ဒါကြောင့်မြတ်စွာဘုရားကငါဖះပြောတိုင်းလည်းမယုံနဲ့အဲ့တော့နာကာလမမင်းကပြောတယ်ဒါပြည့်စင်ညာဟိုတူရလူကပြောတာရောမှာတော့ခန္ဓာပြောတာယုတ်နဲ့ကာကာပြောတာပါတယ်ခန္ဓာပြောတာနှမျောခန္ဓာပြောတာဟိုခေါင်းကြီးကယုတ်လို့ပြောကြတယ်မိစ္ဆတာကတရားထိုင်နေမှာနှိစ္စတာလားဟုတ်ပါဘူးခင်ဗျာမတက်ရိုက်နေမှာနှိစ္စတာပါခင်ဗျာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာတေချာလို့လားတေချာပါခင်ဗျာဘသူကနှိစ္စတယ်လို့ပြောတာခန္ဓာပြောလိုက်တော့လေနဲ့ဒုက္ခမိစ္ဆာမျက်တမျက်ဖြစ်သွားလို့မလုပ်ဘူးနှိစ္စတာပါခင်ဗျာသူနှိစ္စတယ်လေခေါင်းကြီးပြောတာမင်းနဲ့သူပြောတာရောသူစရာလို့ဟုတ်ပါဘူးစာလေးဖတ်နေတဲ့ခေါင်းလေးစက္ကန့်ကတ်လိုက်ပြီ။ဘာလို့ကတ်လဲ။အဲ့ဒါကလည်းဘယ်လိုလဲပြစ်စက္ကန့်။ခန္ဓာ။ပြစ်စက်တာ။ခန္ဓာ။ပြစ်စက်တာ။ခန္ဓာ။ပြစ်စက်ခန္ဓာ။ခန္ဓာ။ဒုက္ခတ္တပိလနတောဆိုပြစ်စက်တာ။ဒုက္ခတ္တဣကတ္တထောဆိုပြစ်စက်ခန္ဓာ။ရှင်းလား။ပြစ်စက်တတ်တာလည်းခန္ဓာ။အနိစ္စခန္ဓာလည်းခန္ဓာ။မင်းဒီအေးခန္ဓာမင်းပါလို့တက်နေစက်ကနေစက်ကမင်းနဲ့ကမင်းနဲ့အေးခန္ဓာမင်းပါလို့တက်နေစက်ကနေစက်ကဟေးခန္ဓာမင်းပါလို့ခန္ဓာနေစက်ကနေစက်ကမင်းဟေးခန္ဓာနေတိုင်းမင်းပါလို့တက်နေစက်ကနေစက်ကဟေးခန္ဓာနေတိုင်းမင်းပါလို့ခန္ဓာနေစက်ကနေစက်ကနေစက်တက်တာဘယ်သူရဲ့အလုပ်နေဆက်ခန္ဓာဘူးရလောက်ခန္ဓာရေဘူးပါဗျာနေဆက်တတ်တာဘူးရလောက်ခန္ဓာရေဘူးပါဗျာနေဆက်ခန္ဓာဘူးရလောက်ခန္ဓာရေဘူးပါဗျာဟုတ်ရတာဟုတ်ပါဗျာနိုင်ရလားခန္ဓာရေနာနာလည်းဘူးကတည်းကခန္ဓာရေဘူးပါဗျာဟုတ်ကြီးကားလည်းလျှောင်းနေနဲ့ကျွတ်လေးတက်လာဘာလို့ခံရခါလေးညောင်းဒီပါလေးအာဆက်ကြောလေးတဲ့မူလာတယ်ဝေးလာတယ်တန်းလာတယ်မျိုးလို့ကြီးလာတယ်နောက်ကြောလေးတဲ့လာတယ်ဓာတ်တွေနားလာတယ်သိပေါ့ချင်လာပြီကလေးဆိုရင်လာပြီကြီးတွေစားလိုက်တာအနည်းဆုံးမခံတဲ့အချိန်ပြောတယ်ရှိပါဘူးခင်ဗျာ။ဒီစက္ကန့်နဲ့ပြောတာရှိပါဘူးခင်ဗျာ။ရုပ်လူဒေါသဖြစ်ဘူးလား။ရှိပါဘူးခင်ဗျာ။ဒေါသလေးဖြစ်ရင်နေရနိုင်လားချမ်းသာလားဆင်းရဲ။ရှိပါဘူးခင်ဗျာ။နေရည်လားကုလောင်လား။ကုလောင်ပါခင်ဗျာ။ဘူးကတလားချမ်းသာလား။ချမ်းသာပါခင်ဗျာ။အင်းရည်လားပြာရခက်လား။ပြာရခက်ပါခင်ဗျာ။ဘုရားကနှိစက်လိုက်တာ။ကုလောင်ပါခင်ဗျာ။ဘုရားကနှိစက်တာ။ကုလောင်ပါခင်ဗျာ။အဲ့ဒီဒေါသလေးပေါ်လာတာ तू ဘာလို့မလို့ပေါ်လာ။နှိစက်ပါခင်ဗျာ။သူတို့နေဆက်မှာဟာနေဆက်ဖုံဖုံတဏ္ဍာမှာပေါ်တဲ့ဒေါသကဖုံဖုံခန္ဓာကိုပဲနေဆက်တယ်။ဒကာကြီးကုမြွေဝေကိုတော့နေဆက်တယ်။ဟုတ်ပါဘူး။ဒကာကြီးကုမြွေဝေဒေါသဖြစ်နေတဲ့အချိန်မှာဒကာကြီးကုမြွေဝေကိုပဲနေဆက်မှာဥအားဝကိုနေဆက်တယ်။ဟုတ်ပါဘူး။ဥအားဝမချင်မနဲ့ဒေါသဖြစ်နေတဲ့အချိန်မှာဥအားဝကိုပဲနေဆက်မဲ့ဒေါနန်းဆူဆူလေးကိုတော့နေဆက်တယ်။ဖုံမြတ်တော့ပါလား။ဟုတ်ပါဘူး။ကုတဏ္ဍာပေါ်တဲ့ခန္ဓာကဒုက္ခသစ္စာကကို
ုယ်ခန္ဓာကိုပဲဗာပြလောက်တယ်။ဒိဋ္ဌိအဲ့ဒါကိညာပုဂ္ဂိုလ်လို့ပြောတာ။ရှင်းလား ရှင်းပါရဲ့ဗျာ။ဘာလို့ပေါ့ရလား။ဟင်းဒါပဲဖမီးကြီးရဲ့ခန္ဓာမှာပေါ်နေတဲ့လောဘအာမယမိနဲ့တိတ်လို့ခြင်းလာပြီဆိုရင်လည်းပြတ်တာပါပဲနော်။တိတ်လို့ခြင်းတော့အားကြီးတဲ့လောဘပေါ်လာရင်လည်းဒါဘာလို့ခံရရ။ဒိဋ္ဌိပါရဲ့ဗျာ။ဘုရားနိစ္စက။ဟာလောဘဆိုတာလည်းခန္ဓာပဲဒေါသဆိုတာလည်းခန္ဓာပဲမောဟဆိုတာလည်းခန္ဓာပဲမာနဆိုတာလည်းခန္ဓာပဲဒိဋ္ဌိဆိုတာလည်းခန္ဓာပဲအတ္တမစ္စရိယကလည်းခန္ဓာပဲသူဘာလို့ကိုပေါ်လာဒိဋ္ဌိဆိုတာဒါဒိဋ္ဌိတာပေါ်လာပေါ်လာဘာလို့ကိုပေါ်လာဒိဋ္ဌိဆိုတာဘုသူ့ကိုနေဆက်လို့ခန္ဓာပဲအာလုံးကခန္ဓာလေးတွေပဲဘယ်ခန္ဓာလဲပြီးကိညာပုဂ္ဂိုလ်ပြောပါလေကိညာဘယ်ဘေးကြီးရဲ့တဏ္ဍာမှာဖြစ်လာတဲ့ဒေါသကမင်းမင်းကြီးကိုသွားမနေဆက်ဘူး။ဒီဘေးကြီးပဲနေဆက်တာ။ရှင်မောရှင်။ရှင်ပါဘူး။ဘောမမလား။အဲ့တော့ကောင်းပြီ။ခေါင်းညက်လဲကြိုက်လိုက်ရင်ဘယ်လိုဆုံးပြမလဲ။နေဆက်တာ။ကိုက်လေးညာနာလိုက်ရင်နေဆက်တာ။ဒေါသလေးညာဖြစ်လာရင်တော့နေဆက်တာ။ဒီတိုင်းကဆုံးပြလိုက်ရောတယ်။ဟဲ့ဘယ်သူလဲနေဆက်ခံရတာ။ဟဲ့ဘယ်သူလဲနေဆက်ခံရတာ။ဘာမှမဟုတ်ဘူးကွာ။ဘောမပေါက်ရလား။နေဆက်ခံတာဘူးရဲ့အလုံးမှန်ပါရဲ့နေဆက်တက်တာလားဘူးရဲ့အလုံးမှန်ပါရဲ့အလုံးဒီကိစ္စအလုံးဒီကိစ္စကိစ္စကိစ္စနော်ပြောလားပြောပါအာဦးနေဝေးလမ်းပြီအားလုံးမျိုးမလောက်လို့လို့ခုနလေးကိစ္စရှိလို့ပြခုနလေးကိစ္စရှိတော့ပါတယ်အလုံးအလိုက်အားတရားကြီးပေါ်မှာမပင်တော့လို့ခုနလေးကိစ္စရှိလို့ပြကိစ္စကပါအလောအလုပ်မနေအဲဒုနဆုဒုနဆက်ဘယ်ဘယ်တော့လို့အာကုန်းညာတပိတော့ဖောက်ကကနာပြန်လို့ဘာဖြစ်လို့ဘောကိစ္စလေးရှိလို့ပေါ့ဗျာအဲဒါမျိုးဟာဒုစုတ်တယ်အာဒုစုတ်အာတပိတော့မန်နေသွားအောင်ပါအရင်ကြည့်လို့ဗျာတရားဝင်တော့ခဏထားပေးအောင်အာလုံးလုံးပဲလို့ရဲ့ဘောကိစ္စရှိလို့ပေါ့ဗျာဟောမြုံလားမြုံပါရဲ့ကိစ္စကပါအလောကိစ္စကပါအလောပါဒါပညာရှိသူတော်ကောင်းတွေစူဝေးရမြင့်ချင်းနာမှာအကိစ္စဆိုတာအလုံးလို့ပြောတာ။ဘုန်းကြီးမဟုတ်မှာပါလေ။ကိစ္စဆိုတာဘာလို့ဖြစ်လဲ။မသားအိမ်ပါဗျာ။ကိစ္စဆိုတာမသားအိမ်ဟဲ့။အခုတော့ရုပ်လို့မှတ်တာကိစ္စဆိုတာဘာလဲ။မဟုတ်ပါဗျာ။ဘယ်လည်းမှကိစ္စဆိုတာဘာလဲ။မဟုတ်ပါဗျာ။အလုံးနော်။ဒါနဲ့ဟေးခန္ဓာမင်းတိတိုင်းဘာလို့တက်တယ်။မင်းတိတိုင်းဗျာ။ပြန်ပြော။မင်းတိတိုင်းဗျာ။ပြန်ပြော။မင်းတိတိုင်းဗျာ။နေဆက်တက်တာဘူးရတယ်ပါရဲ့ပါဗျာ။ဒီခန္ဓာမင်းနေတိုင်းဘာလို့ခံနေရ။နေစေခန္ဓာ။နေစေခန္ဓာဘူးရလို့ပါရဲ့ပါဗျာ။ရှင်းလားရှင်းလား။ရှင်းပါရဲ့။အဲ့ဒီဒီဒါဥမာပြမယ်။ဒီတရာကတည်းကဒါတရုပ်ရည်။ခြေစုံကောင်းဆုံးခန္ဓာမှာ။ဟုတ်ပြီနော်။ခြေစုံကောင်းဆုံးခန္ဓာမှာ။ပတ်ပြီနော်။မှန်။ဆက်စုကောင်းကဲ့တဲ့ဘောလေးပေါ်လာတယ်။ဒီခန္ဓာမျိုးပေါ်လာလေဟုတ်တယ်နော်ဒီခေါင်းကိုက်တဲ့ဒီအပြာသဘောလေးခန္ဓာပေါ်မှာဖြတ်ကလေးပေါ်လာပြီဆိုသူဘာလို့ပေါ်လာလဲသူကနေဆက်မှာဟာကိညာပုဂ္ဂိုလ်ဖြတ်လာလေရှင်းမရှင်းလားရှင်းပါဘူးဥညွေရဲ့ခန္ဓာလေးမှာခေါင်းကိုက်တဲ့ဝေဒနာကဘောဘောကိုလာပြီးတော့မနေဆက်ဘူးဘောဘောခန္ဓာမနေဆက်ဘူးသူခန္ဓာကိုပဲနေဆက်ရှင်းမရှင်းလားရှင်းပါဘူးဥအားဝါဘိုင်းနာလေဟာဦးညွေကိုလာမနေဆက်ဘူးဥအားဝါရဲ့ခန္ဓာကိုပဲပါလို့ပါနေဆက်ပါအဲ့ဒါပြောတာကိညာပုဂ္ဂိုလ်ကိုညာတာမဖက်အမြဲနေဆက်တတ်တဲ့အနေဝါလို့ပြောတာဒါကစာလို့မြန်မာလူပြန်တဲ့အခါကျတော့အောက်ကနေပေါ်လာရင်နေရာကတည်းကချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဘာလို့တည်နေတာလဲဗျာဆင်းရဲလို့ပေါ့ဗျာမဆင်းရဲလို့ကောင်းတဲ့ပြိုင်နေမှာပေါ့အဲ့တော့ခေါင်းကိုက်တာဆင်းရဲတော့ဟာဆင်းပြီပါအောင်မပြေပါအောင်နေပြီပါအောင်ပြေပြီပါအောင်စကြောဆွေးပြီပါအောင်ချမ်းသာလို့ခိုင်းတာဆင်းရဲလို့ခိုင်းဆင်းရဲလို့ခိုင်းဆင်းရဲတယ်ဆိုတော့ကဗျာယောဂီတွေရဲ့ချင်းမြောက်ခံရတာနှိစက်ခံရတာနှိစက်ခံရတာအဲ့လောက်မှမသိရင်လည်းကျက်တော့ခိုင်းရတော့ပါမလို့ရောရှင်းလို့ရှင်းလားရှင်းပါဘူးအဲ့ဒါပြောတာယောဂီခေါင်းညက်စက်နဲ့ကိုက်လိုက်ရင်ဘယ်လိုဆုံးပြလဲနှိစက်ခံရတိုက်ကလေးနာလိုက်ပါမင်းရဲ့ကျင်းလိုက်ပါမင်းရဲ့မင်းရဲ့ခန္ဓာကလေးဟောကျွန်တော်ကဒီခင်ဗျထိုင်နေမှနေဆက်
မတိုက်ရဲ့မသိဆက်ဘူးလို့များခဏကပြောတာမဟုတ်ပါဘူးဗျာ။အဲဒီယောဂီတို့ကွန်းကိုပြင်ချစမ်းတော်နေရင်လည်းပြင်ရပါဘူး။ဒါနဲ့ဒီကုတ်တက်တက်လုံးနေလာတာဒီခဏကြီးနဲ့ဒါမြတ်စွာဘုရားပြောတယ်တဟဝတ္တဒတနာသံပဒါယတံအတုဓမ္မသဟိတဘုံဒီတရားဓမ္မသဟိတဘုံဒီဒါယန္တုဓမ္မပါဠိသားလေတဟအတုကဝတ္တနိယဒတနာမြောင်ကြီးဆိုလိုချင်တာကိုယ်နဲ့နေစေအတုနေရဟဲ့ခန္ဓာရဲ့အကြောင်းမြောင်ကြီးဒါပြောတာသုံးပါလားခန္ဓာကိုသိချင်တယ်တဟဝတ္တဒတနာသံမရာယခန္ဓာငယ်အောင်လုပ်ပါခြင်းနဲ့ပေါ်လာရင်လည်းနေစေတယ်အင်္ဂါလေးပေါ်လာရင်လည်းသူနာလေးပေါ်လာရင်လည်းနာနာလေးပေါ်လာရင်လည်းဟဲ့ဘယ်သူလဲနိစ္စခံရလားအဲနိစ္စခံရတဲ့ခန္ဓာကြီးကဘာသက်စာဒုက္ခသစ္စာပါဘုရားဟောအဲ့ဒါကနိစ္စပြန်ပြီးတိလိုက်တာကညံနိစ္စပြန်ပြီးတိလိုက်တာကညံဒါကနိစ္စခံတာဘုရားအလုံးခန္ဓာရဲ့အလုံးနိစ္စတတ်တာလည်းဘုရားအလုံးခန္ဓာရဲ့အလုံးအလုံးတိကိစ္စအလုံးတိကိစ္စသစ္စာပြန်ပြီးလို့ទីလိုက်တာကညာသစ္စာပြန်ပြီးလို့ទីလိုက်တာကညာအဲ့ဒါဘာညာလဲမေးရင်ကိစ္စညာဘာညာကိစ္စညာအောင်းနာလေးကလည်းဒုက္ခသစ္စာနာနာလေးကလည်းဒုက္ခသစ္စာပူတဲ့သဘောလေးကလည်းဒုက္ခသစ္စာအေးတဲ့သဘောလေးကလည်းဒုက္ခသစ္စာဟောဒုက္ခသစ္စာပါလားလို့ទីလိုက်ရင်သစ္စာညာအတိခန္ဓာကဒုက္ခသစ္စာသိလိုက်တာကဉာဏ်အတိခန္ဓာကဒုက္ခသစ္စာသိလိုက်တာကဉာဏ်သစ္စာကိုသိတဲ့ဉာဏ်ဘုဘာဉာဏ်သစ္စာဉာဏ်ခေါင်းကြီးကိုက်နေတာဟာဘာသစ္စာဒုက္ခသစ္စာခေါင်းကြီးကိုက်နေတာဟာဘာသစ္စာဒုက္ခသစ္စာဘိုင်းနာတဲ့ဝိလိကောဒုက္ခသစ္စာခန္ဓာနဲ့ဝိလိကောဒုက္ခသစ္စာဒီလိုတရားမျိုးကတစ်ချိန်တည်းနာမှာလားအချိန်ချိန်နာမှာလားဘာရအောင်သိနေတာလဲရုပ်တင်တန်နေခွဲတာမဟုတ်နော်တစ္ဆာတော့တန်ပြီးဝင်လာအောင်ဟောပေးတဲ့တရားမလို့ဓမ္မာနုပတ္တနာရှိပွားနေဘာရှိပွားနေဓမ္မာနုပတ္တနာရှိပွားနေပါဗျာကျင့်စဉ်လေးမျိုးနဲ့မှာဒုက္ခပฏิပဒါခိပဝိညာဒုက္ခပฏิပဒါချမ်းချမ်းသာသာလဲကျင့်ရမြန်မြန်ဆန်းဆန်းလေတရားဒုညာလေတက္ကနိုလော်ဂျီမက်ဒီအဲ့တော့မက်ဒီရှင်းတက္ကနိုလော်ဂျီတကယ်ဝိပဿနာနဲ့ပတ်သက်တဲ့နည်းစနစ်ကိုအမှန်တရားပါလားဟုတ်မလားဆိုလိုချင်တာကဒီအလုပ်ချက်ချက်နဲ့အလုပ်တက်ဖို့ခန္ဓာရဲ့ပင်ကိုယ်ကကောင်းကောင်းလာတယ်လို့အလုပ်မဟုတ်ပါဘူးလားခန္ဓာမလဲဘယ်လိုလဲဘာမှလုံးချတော့အဝိင္ဒနစ်ရှိချင်းနေတာကြည့်ပါနေနဲ့ခေါင်းလေးကိုက်လာတယ်။ကိုက်လာတဲ့ဆိုဒီပါလို့ဒီ။ဘာလို့ဒီလိုနေရ။ငါတို့ကတော့ခေါင်းကိုက်ရင်ခေါင်းကိုက်။ဘိုင်းနိုင်ရင်ဘိုင်းနိုင်။အခုကျတော့ခေါင်းကိုက်ရင်နေရ။ဘိုင်းနိုင်ရင်နေရ။အမြင်ကြီးပြောင်းသွား။အဲ့ဒီလိုမြင်ဖို့အဲ့ဒီလိုတည်ဖို့လောကနဲ့ဖျားပွင့်လာတာ။ဖျားတရားတွေဟောတာခန္ဓာပေါ်ပါရောက်တယ်။ရောက်တာ။မတော်မနေရအတိအမှန်ကြီးမထာနာထိုင်ခိုင်းလို့ဝင်လာတာပေါ့သူကိုယ်တိုင်ထိုင်နေပြီဘယ်နှစ်ရောက်လဲ6ဘုရား6နှစ်တော့ထိုင်တာဟုတ်လားနောင်လာနောင်သားလေးအယိုးကြီးကြီးအရေးကကကိုသူကိုယ်ပြန်တဲ့လောက်ပါဆိုလို့မဟုတ်တာတွေလာပြီးအတုခိုးသွားမှာဆိုလို့ဒွေမေဘိကဝေအန္တာပပစီဒေနာနာတဝိတ္တပါကတမေတွေရောစာယံကာမေကာမဒုက္ခံဒီကံရောဘောဟိနောခါမောပောထုဆိုပြီးကောဒုက္ခအနာရိယအနတ္တမှတ်ကြည့်တော့အထာဒီလမထာလို့ကဒုက္ခအနာရိယအနတ္တတရှိတော့တိတိချာချာလက်ဆောင်ရတာဆုံးမမင်းတို့မချိမဆန်တွန့်လင်ကောက်ကွင်းအဲ့ဒီလိုကြီးမင်းတို့ပါမဟုတ်ကဟုတ်ကအယုတ်ကြီးဒီအေးခံတော့မရမှာမင်းတို့မဟုတ်တာကွာအတုမခိုးချက်ကမှာကွာနာတေဝိတ္တပါမဟုတ်တာတော့အတုမခိုးနေတော့ပြောတာနာတိဝိတ္တမဟုတ်တာမမီဝဲကြနဲ့မချင်ကြနဲ့မလုပ်ကြနဲ့ဇုတ်လုံနဲ့ဒါပြောတာရှင်းရှင်းလားရှင်းပါရှင်းကြတဲ့လူကလည်းမရှိတော့
อันนี้มาท่าแล้วกูกลุ้มกลุ้มใหญ่กระนายเสด็จไปไหนมาเตรียมเตรียมใหญ่ย่ามันเลยอันนี้เนี่ยเลนายจะเสด็จไปงานนายจะเสด็จไปนะเป็นยันนับประมาณไม่จริงตลอดแต่นายจะกระบาลไม่จริงไม่จริงตั้งแต่นายจะกระบาลไม่จริงไม่จริงยังไงจริงฝรั่งไม่จริงไม่จริงแต่สัญญาแต่สัญญาก็ได้เนี่ยเอาไว้จริงจังเลยบ้านเดียวบ้านเรื่องไม่ดีไทยเล็กใหญ่กระนายใครไหนมากระนายใครไหนมาเออคนนี้ดูงาปาลีโดจะกระดิกันเนี่ยอันนี้ดูดิมามาสุดเชี่ยงยานนะที่พวกนี้กูเดียกุมหงวิญญาณพวกขัดแต่แค่เดียวคนนี้ดูแบบไหนแต่จากซาตินทาราดูดิยูตาสวามาอยู่นี่นะกี่ปีกูซาตินทาราใช่ไหมใช่ไหมใช่ไหมดูดิเนี่ยมาจริงมาแล้วยูยูตาตามาเนี่ยไม่ติชามาเนี่ยตรงนั้นถ้าตรงไม่ติชามีมาเนี่ยปริยติเนี่ยอันนี้ติเดพวกมาบาลูเบียยินดีมาขอทุกท่านยินดีไม่นานเลยที่ว่าจูยูกว่าเป๊ะเป๊ะกว่ายูยูกว่าจ่องจ่องกว่าการภาษาหนักนั่นลูกอันนี้ตัวเปลี่ยนทางวิสุยเนาะสาธินาบาลูเดนาทีนี้มามาเปลี่ยนไม่เนาะกงอตั่วเต็นดาล่ะยารู้ตั่วเต็นดาล่ะลั่นลาบาตั่วเต็นดาล่ะถ้าไม่มีอยู่ชะละครับชินน่ะตะเกมิตรกรุณาอสิทธิ์อิตตมิสติยาคิกินเนลูกนี่มะม้าอ๋อเอาไปอ่ะไม่ได้อ่ะใช่มั้ยล่ะใช่อ่ะแล้วเมษอบยาชื่อของเนี่ยพี่ดีชินน่ะบอกทําถ้าอย่างนั้นเราก็ไม่ดีงาพยาบอกได้เลยใช่ไหมใช่ไหมใช่แต่ทำไมจริงแล้วปลายเลยก็รู้สึกยังไงต้องนานนี้ปลายเลยนานนี้ปลายเลยทำไมตัวเองลายนี้ใครเนี่ยชุดมียังล่ะทำไมตัวเองลายนี้ใครเนี่ยตัวเล็กบาดุนนะทำไมตุ้มเนสเซ่เนสเซ่เนี่ยชุดยังอารมณ์ยังไม่เดียวตัวเองเนี่ยเล็กขนาดปลายสายเนี่ยเล็กขนาดปลายนิสเต็ปนิสเต็ปไปมานานแล้วครับดินิสเต็ปนั่นแหละเว้ยอกุจิเลยครับแต่พวกนี้น่ะทําเยอะน่ะมาบ่เว้ยตั้วเองเนี่ยข้าวไก่เนี่ยไถนาเลยเลนาเลยป้อสุญเนี่ยบาลุขันเนี่ยนิสเต็ปนะชื่อๆนี่ครับตู่มองละในเฉยตัวอ๋อแล้วนิสเต็ปล่ะเฮ้ยบรรดานิสเต็ปขันครับเฮ้ยบรรดานิสเต็ปขันครับนิสเต็ปตาหาเอาดูครับขันราขาวไก่ตาแลขันนาหรอล่ะขาวไก่รู้ขันซาแลในดีหาแลขันนาแต่นิสัยตะตาแลขันนานิสัยขันนาแลขันนาขันนาลูกลูกนี่ก็เจ๋งๆทํามาตะตาจีญแยกพี่ดาปกปู่ก็တော့งานาไล่ตางาเอาไล่ตางาจีไล่ตางาบลูติดตาบาเลยงาซวยติติลาบ่ล่ะไม่ลาบาตรีเดียวนั่นน่ะยาติติပါရဏိညွန်းလာလေခန္ဓာပေါ်ပါရောက်လို့ခန္ဓာပေါ်ပါရောက်ဘယ်လိုပြောက်တာလဲပြောက်ပါရောက်တယ်ဒါကြောင့်ခန္ဓာညာရောက်ဒိဋ္ဌိညာပြောက်ခန္ဓာညာရောက်ဒိဋ္ဌိညာခေါင်းလေးကိုက်လာတယ်ဒါနှိစ္စခံရတာပါလားဩခန္ဓာမိုင်းနှိစ္စတတ်တာလဲခန္ဓာရဲ့အလုံးနှိစ္စခံရတာလဲခန္ဓာရဲ့အလုံးဩဒါသူ့အလုံးသူ့လုံးနေတာပါလားလို့အဲ့ဒီလိုလေညာနာဆုံးတဲ့ချမ်းနေတဲ့အတွက်သူ့ဘောမကျေနပ်တဲ့ဒေါသလာအောင်မလားလာပါဘူးခင်ဗျာရှင်းလားရှင်းရှင်းပါဘူးကျေနပ်တဲ့ဒေါသမလားဘူးအားလုံးတော့ပါရဲ့လားပါပါဘူးခင်ဗျာနှိစ္စတယ်လို့ကိုကသိနေတာဘူးခင်ဗျာနှိစ္စခံတာလေခန္ဓာနှိစ္စတတ်တာလေခန္ဓာခန္ဓာလို့သိကြတဲ့ကိုကတည်းကသူ့ငါဆိုလာနေလားလာပါဘူးခင်ဗျာသူ့လက်ပြငါလက်ပြပုဂ္ဂိုလ်တ ত্ত্ব ပါပုဂ္ဂိုလ်တ ত্ত্ব ပါတုံညာရှင်းလားရှင်းလားရှင်ပါတယ်အဲ့တော့ယုတ်တိနန်ကြီးခွဲနေတာမဟုတ်ပါဘူးနဲ့ဒါနှစ်ဆက်ချက်ပါလို့ပိုင်ပိုင်နိုင်နိုင်တိနေတဲ့အတွက်ကြောင့်လည်းယုတ်နံတို့ညာရှင်းလားရှင်းပါတယ်အဲ့တော့ဓမ္မပေါ်မှာပဲသူအမှန်တိုင်းမြင်နေတာအော်နှစ်ဆက်တက်တာနဲ့နှစ်ဆက်ခံတဲ့ဘောမြတ်ကဟာဒီဒုက္ခသစ္စာမှာအခြားမရှိပါလားလို့ဉာဏ်နဲ့မှပိုင်ပိုင်နိုင်နိုင်ဆုံးတဲ့ချက်တော့ဟောဒီပေါ်မှာတတ္တာခြင်းနဲ့လောဘကိုလာအောင်မလားလာပါဘူးခင်ဗျာလာပါ
ရှင်ပါရှင်ပါတဏ္ဍာရှင်နဲ့လောကနဲ့မှာတခါကျတော့တရားကျတော့၃နိုင်၄နိုင်ဆက်လိုက်တယ်ပွိုင်းနဲ့ခေါင်းကိုက်တော့မရှိနိုင်ဘူးနှိမ့်ဆက်တယ်လို့သူကကမလို့တယ်ကဲစက္ကန့်ဝင်တော့၅နိုင်ဆက်ချလာတယ်အပြင်ရောက်လို့အိတ်တန်မစ်ပြက်လေးပေါ်လာတယ်နှိမ့်ဆက်တယ်စင်စားဝိကြည်အဲ့တော့စကားဝင်လုံးကတော့ရုပ်လိုပုံအားထုတ်ကြတယ်အပြင်လောကရောက်ရင်ဒါတရားထိုင်တဲ့အချိန်ကျမှအားထုတ်ကောင်းတယ်လို့ထင်တယ်။တွိုင်းရင်နိုင်တယ်အော်ဆုံးကြရမှာပါလားရှုမှတ်လိုက်ရမှာပါလားဒါကိုကြတော့မသိဘူး။တန်းကြောင့်ရုပ်ကြီးနေစဉ်နဲ့နေစဉ်မျိုးရှိဘာလဲလဲနေစဉ်နဲ့နေစဉ်นิสิสุราอาสิงกันปุ่มมันลิตะนี่โหตะไหนตะไหนกูไหนกันแล้วป่ะเนาะอะลุปุ่มมันขันธ์ใดติกูบ่เยนิสัจฉิติกูเปียงเล่นนี่กูผิดแยกนี่กูส่องจีเยอะลุอะห่ากูนิสิอาสิงกันอัตตะกูนิสิกูขอเลยโอเคเนาะอะแล้วขันธ์บ่บ่ายอมตะแลไม่เอาเดี๋ยวขันธ์ไหนแล้วตะไหนอัตตะตะไหนตะไหนကျဲတယ်လို့ပါထုတ်ပါ။ဣရိယာပုတ်ရှိရှိအာမထုတ်ရဘူးလို့ဘုရားစမ်းကျင်တယ်မဟုတ်ဘူး။ဟုတ်လား။အဓိကတော့ဣရိယာပုတ်တူတူရှိရှိကျဲတယ်လို့ပါထုတ်။နိုင်နေတာများတာကအရေးမကြီးဘူး။ခန္ဓာပေါ်နိုင်ရောက်ဖို့ကဘုရားပြောတာပါပဲ။ဒုက္ခဓာတ်ကိုအဓိကမလားဘူး။ဣရိယာပုတ်ရှိကိုပဲအဓိကတာပဲ။ဟုတ်လား။ပြောနေတဲ့စကားလေးနားထောင်ကြည့်လေ။ဘယ်ဘယ်နိုင်လဲ။ငါဘယ်နဲ့နိုင်ခံမိဘယ်နဲ့နိုင်အောင်ငါဘယ်နဲ့နိုင်အောင်တွေးကြည့်နော်ဆက်လည်းမရှိကြဘုရားပေါ်မှာလည်းမတနာဘူးဘုရားရဲ့မျက်နှာတော်လည်းမကြည့်နိုင်ကြတော့ဘူးဟုတ်ကောင်းရလားတွေးကြည့်လူတွေဘယ်လောက်ထိအတ္တတွေကြီးနေပြီလဲဘုရားစကားတော်နားထောင်အောင်မှန်ဒီကြောင်အဲ့ဒါကိုအာနာဝိတ္တကမန္တရေခေါ်တယ်သူဆရာနဲ့သူတခါကတော့ကြိုက်နေမှာပေါ့ဗျာဒါပေမဲ့ဖယားဟောရင်လွဲနေတဲ့အတွက်ကြောင့်လို့အာနာဝိတ္တကမန္တရေလို့ခေါ်တယ်ဖယားရဲ့စကားကိုစန့်ချင်ချင်ဘယ်တော့မှအရေးမဖြစ်ဘူးရှင်းပါရှင်းလားရှင်းပါပါဗျာတစ်တစ်ဒီအတိတ်ကတည်းကဘာမှမသိဘူးပြန်လို့ဆိုင်လို့တော့စေကူကုန်လူကုန်ညာတော့လို့ပြတနာရအောင်ရှင်းပေးမယ်ဒါလည်းမရှိဘူးရှင်းပေးပြန်တော့လည်းပဲဝိုင်းမုံညာဟိုးကိုကြီးကတော့နေရခဏပေါ့ဗျာနေရခဏမကြည်ညိုလဲဆုံးတယ်ကြည်ညိုလဲဆုံးတယ်ဒီလိုဟောလို့ဒီလိုပြင်ပေးလို့ဒီလိုရှင်းပေးလို့ညချတာကမကြည်နိုင်ရင်ဝိုင်းမောင်ကတော့ဟောမယ်။ဒါနဲ့ဆင်းရှင်းမယ်။နော်ဝိုင်းမောင်ကမကျနိုင်ဖက်ကတော့ဟောမယ်။ဖက်ကကမကျနိုင်ဟောပါ။တလောကလူဘယ်သားမှမကျနိုင်လို့ကိုကြောက်တဲ့ကိုနေကိုလှုပ်တဲ့ကိုလှုပ်တော့မယ်။ဟုတ်မလား။တော့လောကကြီးကလူတိုင်းအမှားကြိုက်တာအမှန်ကြိုက်တဲ့သူတော်ကောင်းတွေလည်းအများကြီးမရှိလားရှိသလားရှိပါရဲ့ဗျာအဲဒီအတွက်ရက်တည်နေရတာအားလုံးမကြိုက်လားကြိုက်ပါဘူးလူတိုင်းအမှန်ကြိုက်နေတဲ့လူမိုက်တွေပေါ့ပါအမှန်ကြိုက်တဲ့တိဟိတ်ပုဂ္ဂိုလ်တွေလည်းလောကမှာအများကြီးမရှိလားရှိသလားရှိပါရဲ့ဗျာအများကြီးဟုတ်လားဣရိယာပုရှိတာကိုဘုံပြပြောတာပေါ့ဣရိယာပုတူတာကိုပြပြောတာပေါ့မေးလိုက်ရင်ဘာတစ်ခုမှမသိတာကိုပြောနေတာရှင်းလားတစ္ဆာဉာဏ်ဆိုတာလဲဘာမှမသိကိစ္စဉာဏ်ဆိုတာလဲဘာမှမသိကတ္တဉာဏ်ဆိုတာကြားတာမှမကြားဘူးအဲ့ဒီဉာဏ်သုံးဉာဏ်မှမသိဘယ်လိုသွားပါလာတူလဲဟမ်ဒုက္ခဝေဒနာနေရာမှာဒုက္ခဝေဒနာအစားဖို့လို့ဒုက္ခနဲ့ပုံနဲ့ကကိုယ်ပမာဒုက္ခဝေဒနာမှာပုံနဲ့ကကိုယ်ပမာဒုက္ခဝေဒနာမှာဒုက္ခနဲ့ကတွဲရဲ့
ဒုက္ခလုံးကတော့အံကျစ်ကမှဘုဒ္ဓလောင်မှာအထုတ်တယ်ဒုက္ခလေးအစားထိုးပါတဲ့အခါကျတော့ဝိနမချမ်းသာဘာလို့နာလုံးကအံကျစ်ခရာဟုတ်တာတက်တာတော့ဘဝန္တာကပုံသာမဲ့လေဟုတ်မလားအဲ့ကျတော့နာရာလေးချုပ်ပြီးရင်တက်တာလေးအစားထိုးပါနာရာလေးချုပ်တတနာလေးအစာဖို့နာနာလေးချုပ်တတနာလေးအစာဖို့နာနာလေးဝေဒနာတတနာလေးဝေဒနာနာနိကကဒုက္ခဝေဒနာတတမာကဒုက္ခဝေဒနာသူတိကနာနာတွေ့ပြီအဲ့တော့နာရဲ့ဝေဒနာလေးချုပ်ပြီးရင်တတနာဝေဒနာအစာဖို့နာကိုယ်ပေါ်မှာနာနေတဲ့ဝေဒနာလုံးကဝိနမကဒေါမနတာငါဒီလိုနာမည်နဲ့ချစ်တော့ဒေါမနတာဝေဒနာမဖြစ်ပါဘူး၎င်းလျှောက်ပြောဒေါမနတာဝေဒနာပြောကအနာကျင်တာအနာပြောတာအနာကံတည်ပြီးတဲ့ပုဂ္ဂိုလ်မှဒေါသကိုပယ်တာရှင်းလားရှင်းပါဘူးဒေါသနဲ့တွဲတာဒေါမနတာဝေဒနာရှင်းမှန်းမသိဘူးပြောတာရှင်းမရှင်းရှိပါရဲ့ဒါကြောင့်မလို့ကိုယ်ပေါ်မှာဒုက္ခဝိနည်းမှာဒေါမနတာကိုယ်ပေါ်မှာဒုက္ခဝိနည်းမှာဒေါမနတာဒုက္ခလုံးကအံကျိတ်ပြီးတော့မှရှိတယ်ဒုက္ခနဲ့ပေါ်လာရောဥလိကုမအေးချမ်းသွားတော့တယ်ဘာအေးချမ်းလားနာရီတက်တာတော့ရှင်းလားအဲ့ဒီနာရီတက်တာတော့ဘာဖြစ်မှလဲအာရတယ်နိကံဩပါတိစီဝဉာဏ်နေစပိတိယာစဝိကပိပန္တဒိယဒုခေနစဒုခအဓိမောက္ခေစပက္ကတိဥပထာနေစကမ္မတိတတရာမစ္ဆာတတ္တမိကတိအဲ့ဝေဒနာတိတတ္တရဒုခဝေဒနာအစာထိုးသွားလို့ဖြစ်တယ်သူဆုံးပြလိုက်တာပါလေဒုက္ခချုပ်ပြီးသူဆုံးပြပါကတဒုက္ခရောနာတဲ့ဒုက္ခရောရှင်းလားရှင်းပါဘူးအများကြီးပါလို့ဘုရားရှင်ဘုရားဝင်အများကြီးလွဲနေတယ်အလုံးပေါ့လားဒါကြောင့်မလို့ဒုက္ခချုပ်ပြီးရဲ့ဒုက္ခအစာတို့ဒုက္ခကလည်းဝေဒနာဒုက္ခလည်းဝေဒနာဝေဒနာလို့သိရတက္ကာယတုပ္ပစီဟုတ်လားဩဒုက္ခချုပ်လို့ဒုက္ခအစာထိုးတာပါလားလို့သိလိုက်တော့ชุบตุติยะโอสิตะตัตตะตะเตหิเสเลชุบเตลุติยะตัตตะตะเตหิเสเลโอตะฉันตะละทุกขะนี้อสาทุระบาละตัตตะละทุกขะวินะนี้อสาทุระตะบาละโตติยะโอสิตะเตหิเสเลရှင်းมะล่ะใช่ป่ะนานาละวิรณะตัตตะละละวิรณะลุติยะตักกายะติติဒုက္ခဝေဒနာချုပ်ပြီးဒုက္ခဝေဒနာအစာထူရပါလားလို့သိရင်ချုပ်တယ်လို့သိရင်တဏှာတည်းဖြစ်စေ။ဘောအစာထူရပါလားသိရင်ဟုတ်ပါဘူး။တဏှာဖြစ်စေ။ဆရာကတဏှာမလဲ။ကမ္မနာကြတဲ့ဆရာကသူကိုယ်တိုင်လုပ်ခဲ့တော့လေအဲ့နာရာကြီးတက်တာပါလားလို့သူကိုယ်တိုင်ပုံမစားတယ်လို့ထင်ခဲ့တာ။နောက်ဘုဒ္ဓဘိဝေတာပို့လို့အကြရပါမယ်။နောက်ထပ်တရားထပ်။ဒါလည်းသူပြောတာ။ဒါမျောပြီးတော့မှနာနာအန်ချစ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 ်။နာနာကြီးတခါတက်တာတော့တမကရပါမယ်။တပူောက်ကညာ။နောက်ထပ်ပြောတာထပ်ထပ်ထပ်အန်ချစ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 ်နာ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 ။နိုင်ငါရင်တော့တက်တာပါတော့နောက်တမရပါမယ်။မက်တွေကလည်းမနေဘူး။ကိုယ်တွေကလည်းမနေဘူး။ရှိတာမှမက်လေးနဲ့ပိုလေးလားမရှိဘူးသူကကျတာမက်လေးနဲ့ပိုလေးသလားဖြစ်ဘုရားကလည်းမက်ကပညာပဋိမတာမက်အစ်စ်ကတစ်ချိန်မဲကြာမယ်လို့ပြောတော့ဟိုမှာအချိန်ချင်းကိုကြာစဉ်းစားဒုက္ခဝေဒနာကလည်းဒုက္ခဝေဒနာပြောင်းတဲ့ခံစားချက်ကိုပိုလို့ဆရာကချတယ်သိရောမဟုတ်ဘူးစဉ်းစားဉာဏ်ရည်ရည်တော်ပါရဲ့ပါပါအကြောင်းရုပ်ကိုကိုပိုင်နဲ့ဆက်ဆက်ပါဝင်လို့မှာတုံးတပါဟုတ်မလားဟဲ့အကြောင်းကိုရဲ့အတိဉဏ်မိုင်မှားမှုမဲအာနေမှုဟာ
မိမိကိုဒုက္ခပဲပန်းတော့မှာအထူးပြုတယ်။အားလုံးပါလား။ဟုတ်ပါဘူး။ဒါဒုက္ခကတကယ်လွန်မြောက်ခြင်းနဲ့ဆိုရင်ကိုယ်ပိုင်ဉာဏ်နဲ့စစ်စစ်ဝေဖန်သုံးသပ်တတ်ကြဖို့မလိုဘူးလား။ဟုတ်ပါဘူး။အားလုံးပါလား။ဟုတ်ပါဘူး။ဒါကြောင့်မလို့နေစင်မှလည်းအားထုတ်ကြလို့နေစင်မှလည်းအားထုတ်ကြလို့နေစင်ဆိုတာကသွားရင်၊လာရင်၊နေရင်၊ထိုင်ရင်၊စားရင်ခန္ဓာကိုယ်ကဗေဒမာလေးပေါ်လာပေါ်လာဘယ်လိုဆုံးဖြတ်နိုင်မလဲ။အဲ့လိုပွိုင်းနဲ့နှိစက်ရယ်ပွိုင်းနဲ့နှိစက်ပြန်ပြီ။စိုင်းနဲ့နှိစက်ရယ်စိုင်းနဲ့နှိစက်ပြန်ပြီ။ဗေဒမာလေးပေါ်လာပေါ်လာနှိစက်ပြန်ပြီလို့ကဆုံးဖြတ်ချက်ချ။အဲ့ဒါနေစင်မှလည်းရှိမှတ်တယ်ခေါ်တယ်။ရှင်းလား?နေစင်လည်းပဲအာစိန်ကအနေနဲ့ရှိနေတယ်လို့နေစင်မှလည်းရှိမှတ်တယ်။ဒါကြောင့်မြန်မြန်တော်တာကတည်ခြင်းနေစဉ်နဲ့အတိတ်ကသာဖြစ်ရှိပါနေစဉ်မှလည်းနေစဉ်နဲ့ပိုင်ပိုင်နေနေနဲ့ရှုတာပါသူစားပါခန္ဓာကြီးကကမ္ဘာကြောင်းပါခန္ဓာကြီးကကမ္ဘာကြောင်းပါအရှုခံမှန်တယ်များရိတ်တာမှာပေါ်ရမို့ဘမပေါ်ခန္ဓာပါပါအဲ့ဒီလောကီရဲ့ခန္ဓာကြီးကတရားရိတ်တာပဲခန္ဓာကြီးကပါတရားရိတ်တာပါဘုရားတရားရမှာတယ်နဲ့ခန္ဓာအမှန်တိုင်းပြန်မှာတရားရမှာရှင်းလားရှင်းပါရဲ့ဘာကြင်တော့ဒီတန်ကဘောလဲကြလို့နိုင်လဲစိတ်တော်လဲတော့ကြအောင်ဆိုဗျာအလုံးကိုကြီးချမ်းသာချစေချမ်းသာချစေခရီးရနှလုံးကိုကြီးကြည်လင်တန်ရှင်းခြင်းနဲ့ပြည့်စုံကြမည်ယင်ဤဘဝဤခန္ဓာနဲ့အရိယပုဂ္ဂိုလ်သူပုဂ္ဂိုလ်ယံသူတော်ကောင်းယရဏအရိယအစစ်ကြီးကျင့်နိုင်ချပါစေဗျာသေနဗျာညီညာဖျားဖျားမိသားများဘုရားတရားချင်